Spain နိုင်ငံကတာလိုနီးယားဒေသရဲ့သမရကာလက်စ်ပူဂျေမွန်က Spain ဖွဲ့စည်းပုံပုံမှန်155အတိုင်းကတလန်ဒေသကို Spain အစိုးရကတိုက်တွယ်အရေးယူမဲ့ကိစ္စဟာအာနာရှင် Franco ဖြစ်ပြီးဆုံးချိန်နောက်ပိုင်းကတလန်ပြည်သူတွေကိုအစိုးရဆုံးတိုက်ခိုက်လိုက်တာလို့တုံ့ပြန်ခဲ့ပါတယ်။ကတလိုနီးယားခွဲထွက်ရေးဝါဒီတွေကိုအစိုးရအဖွဲ့ကဖယ်ရှားပြီးဗဟုအစိုးရကရွေးချယ်ခံထားတဲ့သူတွေနဲ့လှုပ်ဆောင်ပြီးရင်ရွေးကောက်ပွဲအသစ်လုပ်ဖို့စပိန်ဝန်ကြီးချုပ်မာရီရာနိုရဟိုင်းရဲ့စနေနေ့ကပြောဆိုချက်ကိုသမရပူဂျေမွန်ကတုံ့ပြန်လိုက်တာလည်းဖြစ်ပါတယ်။ De esta manera el gobierno español Socialist Party နဲ့ Citizen Party တို့ရဲ့အပိတ်လောက်ခံမှုနဲ့ပြုစပိန်အစိုးရက Democratic Institution နဲ့ Catalonia ပြည်သူတွေကိုအစိုးရဆုံးတိုက်ခိုက်ခဲ့ပါတယ်။ဒီလိုမျိုးဟာဆင်အာနာချင်း Francisco Franco လက်ထက်က Catalonia ရဲ့ကိုယ်ပိုင်ပြဌာန်းခွင့်အာဏာကိုဖျက်သိမ်းခဲ့တာမျိုးပါပဲ။ကတလိုနီးယားရဲ့လွတ်လပ်ရေးအရယူမဲဆိုတဲ့ချင်းချောက်မှုကိုကင်ဆယ်ပြီးစပိန်ရဲ့လုပ်ရက်တွေကိုတစ်ချက်ချင်းတွန်းလှန်တိုက်ခိုက်သွားမယ်စီမံချက်ကိုလွတ်တော်အမတ်တွေကိုပြောဆိုရင်းစပိန်အစိုးရဟာကတလန်ပြည်သူတွေရဲ့ဒီမိုကရေစီကျတဲ့ဆန္ဒနဲ့ကိုယ်ပိုင်အစိုးရကိုပြိုလဲဖျက်ဆီးနေတယ်လို့စွပ်စွဲခဲ့ပါတယ်။ El gobierno español se ha autoproclamat de manera ilegítima စပိန်အစိုးရဟာကတလန်ပြည်သူတွေကိုကူစားပြုပါတယ်လို့တရားမဝင်ပြုမှုပြောဆိုနေပါတယ်။မေယုံတွေကိုမသွားဘဲနဲ့ထောက်ခံမှုမရှိဘဲနဲ့မြားဆန္ဒကိုဆန့်ကျင်ပြီးတော့များယိုဟန်ရဲ့အစိုးရဟာမက်ဒရစ်ကနေကတလိုနီးယားကိုလှမ်းပြီးထွင်ပြဖို့လှုပ်လို့တဲ့လား။ Bon no mana un directori perquè teledirigeixi des de Madrid la vida de Catalunya. လွတ်လပ်တဲ့နိုင်ငံတော်တစ်ခုပေါ်ထွန်းလာဖို့အတွက်ကတလန်ပြည်သူတွေရဲ့ဒီမိုကရေစီနီးကျကျစွန့်စားလုပ်ကိုင်မှုဟာရာဇဝတ်မှုတစ်ခုမဟုတ်ဘူးလို့လည်းသူကဆိုပါတယ်။ဘာစီလိုနာမြို့မှာပြည်သူတွေကိုမိကွန်းပြောခဲ့ရမှာဥရောပသမဂ္ဂအနေနဲ့လဲကတလန်ဟာဒီမိုကရေစီအခြေခံဖောင်ဒေးရှင်းတွေတိုက်ခိုက်ခံနေရတယ်ဆိုတာသိရင်ဥရောပတိုက်မှာလည်းဒီလိုဖြစ်နေပြီလို့ရည်ညွှန်းပြောဆိုခဲ့ပါတယ်။ I want to address the message to Europe.Not only to its political ဥရောပတိုက်ခုလုံးကိုကျွန်တော်ပြောချင်တာကတော့ကတလိုနီးယားဒေသမှာဥရောပရဲ့အခြေခံတန်ဖိုးတွေစင်ကုန်နေရပြီဆိုရင်ဥရောပတက်ကြီးမှလည်းအနေအကျရောက်နေပြီဆိုတာနားလည်ဖို့ပါပဲ။နိုင်ငံတစ်ခုရဲ့အနာဂတ်အတွက်ဒီမိုကရေစီကြကြစဉ်းစားဆုံးဖြတ်တာဟာရာဇဝတ်မှုမဟုတ်ပါဘူး။ကတလိုနီးယားရှေ့ဟောင်းဥရောပနိုင်ငံတော်တစ်ခုဖြစ်ခဲ့ပါတယ်။ဥရောပတက်ရဲ့တန်ဖိုးတွေကိန်းရောင်းနေပါတယ်။ဥရောပတက်ရဲ့အခြေခံတန်ဖိုးတွေကိုကာကွယ်ဖို့လှုံ့ဆော်ကြရပါမယ်။